สวัสดีค่ะทุกคนအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့အသီးအနှံနဲ့ပတ်သက်တဲ့အခေါ်အဝေါ်လေးတွေကိုလေ့လာကြပါမယ်ရှင်ပထမဆုံးအနေနဲ့အသီးတွေကိုผลไม้กล้วยငှက်ပြောသည်หมาม่วนတရက်သည်ส้มလိမ္မော်သည်มะละกอတင်မော်သည်แตงโมဖရဲသည်เงาะจမောက်သည်ทุเรียนဒူရင်သည်มังคุดမင်กุฎသည်มะพร้าวအုံးသည်สับปะรดနနတ်သည်ชมพู่နင်းသည်နွိုင်းနာဩဇာသည်မခမ်းမကြီးသည်မနောင်တံပရာသည်အငွန်စပစ်သည်ส้มโอကျွဲကောသည်